တထားလူမီတော်တလီနဲ့ပြောဝိနိုင်ရှာမင်းသမိန်တို့ကိုရည်သူရွှဲလူရည်ဦးဟုလဲရွက်ခါနီတော်သူမနောပြုတော်သူပြုသတင်းရင်လူနဲ့ဤကစီရင်အချင်းဆိုသည်ချစ်စရာလေးလူမီတထားလူမီတော်တလီနဲ့ပြောမွေနိုင်ရှာမင်းသမိန်တို့ရည်သူရွှဲလူရည်ဦးဟုလဲရွက်ခါနီတော်သူမနောပြုတော်သူပြုသတင်းနဲ့ရေကစီရင်တစ်ချင်းဆိုသည်ချစ်စရာလေးလူမီသမိန်လေးတမမနဲ့ယဉ်စသူပြုလူမီသမိန်လေးတမမနဲ့ယဉ်စသူပြုလူမီချစ်စကားတွေကူကားလေးနှက်တကြားတွေကူကားလေးချစ်တာတွေမြစ်တာတွေသစ္စာတွေလက်ခံမတွေ့စုကြောက်တော်မူဟာနေခါဝစဉ်ချစ်မဲ့နှမကြီးမောက်တခါလူမီမောက်တခါလူမီအမျောမျောကြီးကြံခဲ့ပြီးယူရှာတဲ့မောက်လူမီမောက်တခါလူမီမောက်တခါလူမီအမျောမျောကြီးကြံခဲ့ပြီးယူရှာတဲ့မောက်လူမီမျောကားလေးခေါ်ရှာပြီးခေါ်ရှာတယ်လေမျောကားလေးချစ်စရာကူလုံးလေးနဲ့ပြုံးရှာတဲ့လုံးလေထားလုံးမီတော်တလီနဲ့ပြောမွေနိုင်ရှာမင်းအမိန်တို့ကိုယေရှုရွှဲလူရည်ဦးလဲရွက်ခါနီတော်သူမနောပြုတော်သူပြုသတင်းနဲ့ဤကစီရင်အချင်းဆိုသည်ချစ်စရာလေးလူမီတထားလုံးမီတော်တလီနဲ့ပြောမွေနိုင်ရှာမင်းသမိန်တို့ကိုယေရှုရွှဲလူရည်ဦးလဲရွက်ခါနေတော်သူမနောပြုတော်သူပြုသတင်းနဲ့ဤကစီရင်တစ်ချင်းဆိုသည်ဖြစ်စရာလေးလူမီသမိန်လေးတမမနဲ့ယဉ်စသူပြုလူမီသမိန်လေးတမမနဲ့ယဉ်စသူပြုလူမီချစ်စကားတွေကူကားလေးနှက်တကြားတွေကူပါစီချစ်တာတွေမြစ်တာတွေသစ္စာတွေချစ်ကားတွေစုကြတော်မူဟာနဲ့ဟာဝလင်းချစ်မဲနှမကြီးမောက်တခါလူမီမောက်တခါလူမီအမျောမျောကြီးကြံခဲ့ပြီးယူရှာတဲ့မောက်လူမီမောက်တခါလူမီမောက်တခါလူမီအမျောမျောကြီးပြန်ခဲ့ပြီးလူရှာတဲ့မောင်သူမျောလာပြီခေါ်ရှာပြီခေါ်ရှာတယ်လေမျောလာပြီချစ်စရာကူလုံးလေးနဲ့ယုံရှာတဲ့လူ